မင်္ဂလာပါခင်ဗျာ Life Guide ဘဝလမ်းညွှန် Channel မှာကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့အောင်မြင်သူတွေနေ့တိုင်းလုပ်တဲ့အရာ9ခုဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်မိတ်ဆွေတို့ရေလူတိုင်းကအောင်မြင်ခြင်းကြပါတယ်ပတ်စံပိုရှာခြင်းကြပါတယ်ကိုမိသားစုကိုကောင်းတဲ့ဘဝတစ်ခုပေးခြင်းကြပါတယ်ဒါပေမဲ့တကယ်အောင်မြင်တဲ့သူနဲ့တာမန်လူကြားမှာဘာကွာခြားသလဲဆိုရင်နေ့စဉ်ပြုလုပ်နေတဲ့အလေးအကျင့်တွေပါပဲအောင်မြင်မှုဆိုတာတရက်တည်းနဲ့ရောက်လာတာမဟုတ်ပါဘူးနေ့စဉ်ပြုလုပ်နေတဲ့အကျင့်လေးတွေစုပေါင်းပြီးတနေ့မှကြီးမားတဲ့ရလဒ်အဖြစ်ပြန်ပေါ်လာတာဖြစ်ပါတယ်ဒီနေ့တော့ကမ္ဘာပေါ်ကအောင်မြင်သူအများစုမှာတွေ့ရတဲ့နေ့စဉ်လှုပ်ဆောင်နေတဲ့အရာ9ခုကိုအသေးစိတ်မျှဝေပေးသွားပါမယ်တက်မနက်ကိုရည်ရွယ်ချက်နဲ့စတင်ကြတယ်လူအများစုကအဲ့ရနိုးချင်းဖုန်းကိုကောက်ကြည့်ကြပါတယ် Facebook, TikTok, YouTube, သတင်း Message, ဒါပေမဲ့အောင်မြင်သူတွေကအဲ့ဒီလိုမစကြပါဘူးသူတို့ဟာတနေ့တာဘာလုပ်မလဲဘယ်အလုပ်ကအရေးကြီးဆုံးလဲဘယ်အရာကိုဦးစားပေးရမလဲဆိုတာကိုအရင်စဉ်းစားကြပါတယ်မနက်ပိုင်းမိနစ်30ကတနေ့လုံးရဲ့ရလဒ်ကိုဆုံးဖြတ်နိုင်ပါတယ်နဲ့အရေးကြီးတဲ့အလုပ်ကိုအရင်လုပ်ကြတယ်လူတော်တော်များများကလွယ်တဲ့အလုပ်တွေကိုအရင်လုပ်တတ်ကြပါတယ်ဒါပေမဲ့အောင်မြင်သူတွေကအကျိုးသက်ရောက်မှုအများဆုံးရှိတဲ့အလုပ်ကိုအရင်လုပ်ကြပါတယ်ဥပမာ Customer အသစ်ရှာဖို့ Business Plan ရေးဖို့ စာဖတ်ဖို့ကျန်းမာရေးလေ့ကျင့်ခန်းလုပ်ဖို့ဒီလိုအရေးကြီးတဲ့အလုပ်တွေကိုမနက်ပိုင်းမှာအရင်လုပ်ကြပါတယ်3နေ့တိုင်းသင်ယူကြတယ်ကဘာကြီးကနေ့တိုင်းပြောင်းလဲနေပါတယ် AI, Digital Marketing, Business, Technology, အားလုံးပြောင်းလဲနေပါတယ်အောင်မြင်သူတွေကငါသိပြီးသားလို့မပြောကြပါဘူးနေ့တိုင်းစာအုပ်ဖတ်တယ် Podcast နားထောင်တယ် Seminar တက်တယ် Video ကောင်းတွေကြည့်တယ်သင်ယူမှုမရက်တဲ့သူကဘယ်တော့မှနောက်မကျန်ပါဘူးကျန်းမာရေးကိုအလေးထားကြတယ်ပတ်စံရှာနိုင်ဖို့ကျန်းမာတဲ့ခန္ဓာကိုယ်လိုပါတယ်စိတ်ကြည်လင်ဖို့အိပ်ရေးဝအိပ်ဖို့လိုပါတယ်အောင်မြင်သူတွေကကျန်းမာရေးကိုကုန်ကြစည်လို့မမြင်ကြပါဘူးယင်းနှိမ့်မြုပ်နှံမှုလို့မြင်ကြပါတယ်နေ့တိုင်းလမ်းလျှောက်ပါလေ့ကျင့်ခန်းလုပ်ပါရေများများတောက်ပါငါအချိန်ကိုငွေထက်ပိုတန်ဖိုးထားကြတယ်ပတ်စံပြောက်ရင်ပြန်ရှာနိုင်ပါတယ်ဒါပေမဲ့အချိန်ကုန်သွားရင်ပြန်ဝယ်လို့မရပါဘူးအောင်မြင်သူတွေကဘယ်အလုပ်ကိုလုပ်ရင်တန်ဖိုးအများဆုံးရမလဲဆိုတာကိုအမြဲစဉ်းစားကြပါတယ်အချိန်ကိုတန်ဖိုးရှိတဲ့အလုပ်တွေအတွက်ပဲအသုံးချကြပါတယ်6အကြောင်းပြချက်မပေးကြဘူးငွေမရှိဘူးအချိန်မရှိဘူးအသက်ကြီးပြီငါမတော်ဘူးဒီလိုစကားတွေကအောင်မြင်မှုကိုအဝေးဆုံးတွန်းပို့တဲ့စကားတွေပါအောင်မြင်သူတွေကအကြောင်းပြချက်မရှာကြပါဘူးဖြေရှင်းနည်းကိုရှာကြပါတယ်ပြဿနာကိုမကြည့်ပဲအဖြေကိုကြည့်ကြပါတယ်ကြရှုံးမှုကိုကြောက်မနေကြဘူးအောင်မြင်သူတိုင်းကြရှုံးဘူးပါတယ်လုပ်ငန်းရှုံးဘူးတယ်အလုပ်ပြုတ်ဘူးတယ်ငွေဆုံးရှုံးဘူးတယ်ဒါပေမဲ့သူတို့မရက်ခဲ့ကြပါဘူးကြရှုံးမှုကိုဘဝရဲ့အဆုံးလို့မမြင်ကြဘူးသင်ခန်းစာလို့မြင်ကြပါတယ်အလူကောင်းတွေနဲ့ပေါင်းတင်ကြတယ်တင်တဲ့အချိန်အများဆုံးဖြတ်တန်းရတဲ့လူတွေကတင်ဘဝကိုအများဆုံးတက်ရောက်မှုရှိပါတယ်အမြဲအပြစ်ပြောတဲ့သူအမြဲအဆိုးမြင်တဲ့သူအမြဲစိတ်တက်ကြနေတဲ့သူဒီလိုလူတွေနဲ့ပေါင်းရင်တင်စိတ်လည်းအဲ့ဒီလိုဖြစ်လာပါလိမ့်မယ်ဒါကြောင့်ရည်မှန်းချက်ရှိတဲ့သူစူးစမ်းတဲ့သူအပြုသဘောဆောင်တဲ့သူတင်ယူနေတဲ့သူတွေနဲ့ပေါင်းပါကိုတိတာကိုလက်တွေ့လုပ်ကြတယ်ဒီနေ့တင်ဗီဒီယိုကြည့်နေတယ်စာဖတ်နေတယ်အဲ့ဒါကောင်းပါတယ်ဒါပေမဲ့တိယုံတဲ့ဘဝကမပြောင်းလဲပါဘူးလှုပ်ဆောင်မှရလက်ရပါတယ်တနေ့ကိုတပဲတိုးတက်အောင်လုပ်ပါတစ်နှစ်အကြာမှာ
တင်ဟာမနေ့ကတင်နဲ့လုံးဝမတူတော့ပါဘူးအောင်မြင်သူတွေရဲ့လှုပ်ဝက်ချက်အောင်မြင်သူတွေဟာထူးခြားတဲ့လူတွေမဟုတ်ပါဘူးသူတို့ကနေ့စဉ်မှန်ကန်တဲ့အကျင့်တွေကိုစီကံရှိရှိထက်ခါလှုပ်ဆောင်တဲ့သူတွေဖြစ်ပါတယ်သူတို့ကစိတ်ပါမှလှုပ်တာမဟုတ်ဘူးလှုပ်တင်တာကိုစိတ်မပါရင်တော့လှုပ်ကြတယ်ဒါကအောင်မြင်သူနဲ့တာမန်လူကွာခြားချက်ဖြစ်ပါတယ်ဒီနေ့ကစပြီးတင်လဲစတင်နိုင်ပါတယ်ဒီဗီဒီယိုထဲကခုလုံးကိုတနေ့တည်းစလုပ်ဖို့မလိုပါဘူးဒီနေ့တစ်ခုကိုရွေးပါရက်30စက်တိုက်လုပ်ပါပြီးရင်နောက်တစ်ခုထပ်လုပ်ပါဒီလိုနဲ့တစ်နှစ်အကြာမှာတင်ဘဝဟာတင်မထင်ထားလောက်အောင်ပြောင်းလဲလာပါလိမ့်မယ်မိကုံမိတ်ဆွေတို့ရေအောင်မြင်မှုဟာကံကောင်းမှုမဟုတ်ပါဘူးအခွင့်အရေးမဟုတ်ပါဘူးနေ့စဉ်မှန်ကန်တဲ့အကျင့်တွေကိုစီကံရှိရှိလှုပ်ဆောင်ခြင်းပဲဖြစ်ပါတယ်ဒီနေ့မနက်စောစောတာပါစာဖတ်ပါကျမ်းမာရေးဂရုစိုက်ပါအချိန်ကိုတန်ဖိုးထားပါတင်ယူပါကျေးဇူးတင်တတ်ပါလှုပ်ဆောင်ပါမနှက်ဖြန်ထက်ဒီနေ့ပိုကောင်းအောင်ကြိုးစားပါတစ်နေ့တိုးတက်ရင်တစ်နှစ်အကြာမှာတင်ဘဝကလုံးဝပြောင်းလဲသွားပါလိမ့်မယ်ဒီနေ့အတွက်မေခွန်းဒီခုထဲမှာတင်ဒီနေ့ကစပြီးစလုပ်မဲ့အကျင့်ကဘာလဲcommentမှာရေးပေးခဲ့ပါဒီဗီဒီယိုကအသုံးဝင်နေဆိုရင် like လုပ်ပေးပါတင်မိတ်ဆွေတွေလည်းအကျိုးရှိစေဖို့ share လုပ်ပေးပါ Life Guide ဘဝလမ်းညွန်ကို subscribe